လီဗာပူးကိုစူပါမင်းဒီညင်းလိုက်တဲ့အပေါ်မန်ယူပရိသတ်တွေကဒီလိုကြံကြံဖန်ဖန်ဟာသလုပ်ပြောနေကြတယ်။ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။မန်ချက်စတာဖုတ်ဘောဆွန်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။မန်ချက်စတာယူနိုက်တက်ရဲ့မဟာပြိုင်ဘက်လီဗာပူးအသင်းဟာရီယယ်ဆိုစီယက်ကကွင်းလေလူဘာတင်စူပါမင်းဒီရဲ့ညင်းပယ်ခြင်းခံလိုက်ရပြီဖြစ်ပါတယ်။အာနီစလော့ရဲ့အသင်းဟာကလော့ခ်ရဲ့လုံးလီဗာပူးအသင်းကလည်းအစိတ်ရှိသေးကြောင်းမန်ယူနိုက်တက်နဲ့ခြေစမ်းပွဲမှာတက်တည်ပြထားခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းအရေးကြီးတဲ့ပွဲစဉ်ဖြစ်လာမှာက United ရဲ့ရာသီ1တတိယမြောက်ပွဲစဉ်ဖြစ်ပြီးစနေမာလာ1ရက်နေ့မှာတရဲနေတို့က Liverpool အသင်းကိုလက်ခံကစားရဖို့ရှိနေပါတယ်။ Liverpool အသင်းဟာဆိုပါပွဲစဉ်မတိုင်ခင် Spain ကျယ်ဝက် Martin Zubimendi ကိုခေါ်ယူအားပေးဖို့အခွင့်အရေးရခဲ့ပေမဲ့လက်ရှိမှာတော့ဒီအပြောင်းအရွှေ့ကပြက်ပြယ်သွားခဲ့ပြီဖြစ်ပါတယ်။ Liverpool အသင်းဟာဒီနေ့ရာသီအတွင်းကစားမသည့်တယောက်မှခေါ်ယူနိုင်ခြင်းမရှိသေးပေ Real Sociedad ကွင်းလေလို့ Zubimendi ကိုခေါ်ယူပြီးစတင်ဖို့ရည်ရွယ်ထားခဲ့တာဖြစ်ပါတယ်။လွန်ခဲ့တဲ့ရက်အနည်းငယ်တုန်းကပဲနာမည်ကြီးသဲတိုင်းသတင်းဌာနကလီဗာပူးအသင်းဟာဆူပါမင်းဒီကိုခေါ်ယူဖို့ယုံကြည်မှုအပြည့်ရှိနေတယ်ဆိုပြီးရေးသားထားခဲ့ပါသေးတယ်။ဩဂတ်စ်လ17ရက်နေ့မှာတော့ Real Sociedad ကွင်းလယ်လူဟာ FA အသင်းထံပြောင်းရွှေ့နိုင်မယ့်အခွင့်အရေးကိုပယ်ချခဲ့ပြီး Spain ကလပ်မှာပဲဆက်နေဖို့ဆုံးဖြတ်လိုက်ပြီးဖြစ်ပါတယ်။ Man United ပရိသတ်တွေကတော့လက်ရှိအပြောင်းရွှေ့ရသည့်အတွင်းလီဗာပူးအသင်းကြာရှုံးမှုတွေရင်ဆိုင်နေရတဲ့အပေါ်ကြံကြံဖန်ဖန်လှောင်ပြောင်စကားဆိုနေကြပါတယ်။ပရိသတ်တွေကဆူပါမင်းဒီကလီဗာပူးကိုညင်းပယ်ကြောင်းကြားသိလိုက်ရချိန်မှာ United ကအပြောင်းရွှေ့ကာလတစ်ခုအတွင်းပိုင်ရန်ကလည်းကစားသမားတွေများစွာခေါ်ယူလိုက်တာကိုသတိရမိပြီးရည်မိပါတယ်ဗျာဆိုပြီးမှတ်ချက်ပေးထားပါတယ်။နောက်ထပ်တစ်ယောက်ကလည်းဆူပါမင်းဒီကမန်ချက်စတာယူနိုက်တက်မှမဟုတ်ရင်တခြားအသင်းမပြောင်းဘူးဆိုပြီးဟာသာနှော်ထားပါတယ်။နောက်ပရိသတ်တူကလည်းမာတင်ဆူပါမင်းဒီကချန်ပီယံလိဂ်ကလပ်လီဗာပူးအသင်းကိုညင်းပယ်လိုက်တယ်။လင်းနီတို့ရိုးစွာစားစီဒီလေမာဆာဝါရီအားလုံးကတော့မန်ယူနိုက်တက်အတွက်ချန်ပီယံလိဂ်ကလပ်တွေကိုပယ်ချခဲ့ကြတယ်ဆိုပြီးရေးသားထားပါတယ်။စပိန်ရဲ့အကောင်းဆုံးကွင်းလယ်လူတူကပြိုင်မဲ့အသင်းထံပြောင်းရွှေ့လာမှာမဟုတ်တော့တာကြောင့် United ပရိသတ်တွေအတွက်တော့စိတ်သက်သာရာရစေပါလိမ့်မယ်။